ဒီယောဂါဆိုလို့ရှိရင်လေတရားတစ်ဆင့်ကူးဆက်နိုင်တယ်ပြီးလို့ရှိရင်ကိုယ်ကိုင်တွေကိုယ်သွားတဲ့လမ်းဥမှာပဲလှေကားတက်တယ်ဆိုရင်လှေကားလက်ရန်တရားတစ်ဆင့်တကားဖွင့်တယ်ဆိုတကားရဲ့လက်ကင်တွေတကားရဲ့ဟိုဂိုင်းနေရာတစ်ဆင့်ပေါ့နော်ကူးနိုင်တယ်ဆိုတဲ့အခါကျတော့ဟိုဒီတကားလက်ကင်ပူးတွေကင်ပြီးတိုင်းဟိုတကားဆွဲတဲ့ချက်တွေကင်ပြီးတိုင်းပေါ့ပြီးလို့ရှိရင်လှေကားတက်တဲ့အခါတိုင်းဘေးလက်ရန်တွေဟိုကင်နာမျိုးကိုအတက်နိုင်ဆုံးရှောင်ခြင်းမှာပြီးလို့ရှိရင်အပြင်းအပြင်းလာတာနဲ့မိမိရဲ့ခြေထောက်ခေါင်းစသဖြင့်အဝတ်စားကအစာပေါ့နော်ပိုးသက်စေဖျန်းမှာပြီးလို့ရှိရင်ဟိုလျှော်တဲ့ထဲကိုတခါတည်းတန်းထည့်ပါအဝတ်စားဆိုလို့ရှိရင်မဖြစ်မနေထွက်ရမယ်သူတွေပေါ့နော်ပြီးလို့ရှိရင်အိမ်ထဲမှာနေပြီးတော့ညာလဲမကြာခဏလက်ကိုဆေးပြီးပါဘာကြောင့်လဲဆိုတော့ဒီဗိုင်းရပ်စ်ပိုးကမျက်လုံးနဲ့မမြင်နိုင်တဲ့အတွက်ကိုကိုမှကူးနေလားသူ့မှကူးနေသလားဆိုတာမသိနိုင်တဲ့အတွက်ဟိုဒါကတော့ကြယူတဆိုင်လုတ်တင်တယ်ပြီးလို့ရှိရင်ဟိုတနေ့ကိုရင်းနှစ်ချိန်တော့အနည်းဆုံးချိုးပါမယ်ဆိုတော့ဒီတနေ့ကိုရင်းနှစ်ချိန်ချိုးပါတယ်အာပြီးလို့ရှိရင်လက်ဆေးဆက်ပြာကိုဟိုလက်ဆေးဆက်ပြာနဲ့မကြာခဏလက်ဆေးတယ်အပြင်ထွက်လို့ရှိရင်လည်းမျက်နှာဖုံးတက်တယ်ဟိုပြီးလို့ရှိရင်ဒီဆန်နိုက်တိုက်ဇာလို့ခေါ်တယ်ဟန်ဂျယ်ပေါ့နော်လက်ကိုတန်းစင်တဲ့ဥစ္စာကိုလည်းမာကြီးသုံးပါတယ်ဟုတ်ဟိုလူတိုင်းလည်းအဲ့လိုလုတ်တင်တယ်လို့ထင်ပါတယ်ပြီးလို့ရှိရင်မာကြီးကတော့အိမ်မှာနေရင်ဂျင်းလေးရယ်ဟိုဂျင်းရယ်ပြီးတော့လက်ဖက်ရည်green tea လက်ဖက်ရည်ပေါ့အထုပ်ကလေး ready made အထုပ်ကလေးရယ်ပြီးလို့ရှိရင်ပြားရည်ရယ်တမယာသေးရယ်ဟိုမာကြီးဖြော်ထားပြီးတော့အဲ့ဒါလေးကိုတောက်ပါလေဒီတောက်ဒီဖြော်တဲ့ဖြော်ရည်ရာဆိုလို့ရှိရင် covid 19ကိုကာကွယ်နိုင်လားဆိုတော့ကာကွယ်နိုင်တာတော့မဟုတ်ဘူးဒါပေမဲ့သူကအချင်းများများစားမှာဖြစ်တဲ့အတွက်အချင်းတတ်ပါအောင်လို့မာကြီးတို့ဟိုတောက်တာဖြစ်တယ်နောက်တစ်ခုကဟိုအိပ်ရေးဝအောင်အိပ်ပါညာတိုင်းမအိပ်ရေးဝအောင်အိပ်ပါမလို့အဖက်နဲ့ညနေတကောင်ညနေတာမျိုးမလုတ်ပါနဲ့ဟိုအဲ့ဒီဒီ covid 19ယောဂါဆိုလို့ယောဂါပိုးอ่ะဆိုလို့ရှိရင်ကိုယ်ခံအားကောင်းနေတဲ့သူကိုတိုက်ခိုက်ဖို့ဝင်လာတဲ့အခါမှာမိမိရဲ့ကိုယ်ခံအားပေါ့ immune system ကညစ်နေတယ်ဆိုရင်ဒီပိုးကိုကိုယ့်ရဲ့ကိုယ်ခံအားနေရာနေပြီးတော့ပြန်တိုက်ထုတ်လိုက်လို့ရှိရင်ဒီယောဂါကူးစက်တော်ညာလဲဟိုဒီယောဂါရဲ့လက္ခဏာကိုဟိုမရရှိနိုင်ဘူးပေါ့နော်အကယ်၍သာကိုယ့်ကကိုယ်ခံအားနဲ့နည်းနေတယ်ဟိုဥမာဟိုကိုယ်ခံအားနည်းတဲ့ပြင်ဆက်လိတ်တောက်တဲ့သူဖြစ်တယ်ဆိုလို့ရှိရင်လေအဲ့ဒီဆေးလေးတောက်တဲ့အတွက်သူကအဆုတ်ကိုဟိုထိုက်ဟိုတိုက်ခိုက်နိုင်တယ်ပြီးလို့ရှိရင်အရေးပြက်နေတဲ့အတွက်အစားတောက်လည်းပုံမှန်မစားတဲ့အခါမှာဟိုကိုယ်ခံအားတွေညော့နေနေတဲ့အချိန်မှာဒီဗိုင်းရပ်စ်က COVID-19 ဗိုင်းရပ်စ်ကနေပြီးတော့ကိုယ်ခန္ဓာအတွင်းကိုအလွယ်တကူဝင်ပြီးတော့အလွယ်တကူတိုက်ခိုက်နိုင်တယ်အလွယ်တကူဝင်နိုင်တယ်ဆိုတာလေဒီမျက်လုံးတို့နှာခေါင်းတို့ပါးစပ်တို့ကိုအတက်နိုင်ဆုံးဖုံးအုပ်ပေးထားပါဒီမျက်လုံးတို့နှာခေါင်းတို့ပါးစပ်တို့ကနေတဆင့်အသက်ရှင်လမ်းညဝင်ပြီးတော့သူက3ရက်ကနေ4ရက်အတွင်းမှာလုံးဝ4ရက်လောက်နေတော့မှပြန်ပြီးတော့ဒီပိုးရဲ့ဟို effect ကပြလာဆိုတော့ဝင်ဝင်ချင်းလည်းမသိနိုင်အဲ့ဒီခါမှာစားကိုရေနွေးလေးနဲ့ရေနွေးနွေးလေးနဲ့ဟိုဒီအာခံကိုဟိုဂါဂါလုတ်ပေးဖို့ပေါ့နော်လိုအပ်တယ်မကြာခဏလုတ်ပေးပါအဲ့ဒါလေးတော့ပြီးလို့ရှိရင်ဟိုဒီခုနပြောတယ်မာကြီးပြောတယ်ဂျင်းဆိုတာလေပူရှက်ရှက်အရသာရှိတဲ့အတွက်ဒီအသက်ရှင်လမ်းညမှာသူကဟိုအကဲပိုးရှိရင်လည်းဒီပူတဲ့အရာဒါကြောင့်ပို့ပြီးတော့ဟိုဒီပိုးတွေကိုဟောအကုန်လုံးမဟုတ်ရင်တော့မတချို့တဝက်ကိုဟိုနှိမ်နေနိုင်မလို့ထင်ပါမိုက်ထင်တာပြောတာเนาะဆရာဝန်ပြောတာမဟုတ်အဲ့တော့ပြီးလို့ရှိရင်အေးဝအောင်အိပ်ပါပြီးလို့ရှိရင်အနည်းအောင်ရှိတဲ့အသားတွေကိုဟိုတတ်နိုင်ဆုံးမစားဖို့ဓာမြစ်ထားပါတယ်ငားမြများစားဖို့တိုက်တွန်းထားပါတယ်ပြီးရင်အသေးအရွက်အသားပေါ့နော်ဟိုမျှတအောင်စားဖို့ဗီတာမင်အစုံမျှတအောင်စားဖို့လည်းညွှန်ကြားထားပါတယ်ဆရာဝန်ကြီးဟိုညွှန်ပြတဲ့ဟာပြောတဲ့ဟာမှမှတ်ထားပြီးပြန်ပြောခြင်းဖြစ်ပါတယ်မိုင်းတို့အခုနေတဲ့35လမ်းရဲ့ဘေးကက်ရဲ့လမ်း36လမ်းမှာဟိုဒီလူနာတွေ့တယ်ပေါ့နော်အဲ့လူနာကလည်းဟိုမြိတ်မျိုးကိုသွားပြီးတော့မင်္ဂလာဆောင်ပွဲတက်တဲ့သူကနေတဆင်းမင်္ဂလာပွဲသွားတက်တဲ့လူတွေတည်းရတက်ရောက်ပေါ့နော်ဟိုသူဆိုလို့ရှိရင်ယောဂပိုးဟုတ်တွေ့တယ်တွေ့ပြီးတဲ့အခါမှာကွာရန်တင်းဝင်နေတဲ့အချိန်မှာသူ့ရဲ့ဟိုသမီးလေးပေါ့နော်နောက်ဆုံးသူ့သမီးလေးသူ့ပထမဆုံးသူ့သားလေးကိုကူးတယ်နောက်သူ့သမီးလေးကိုကူးတယ်ပေါ့ဆိုတဲ့အခါကျတော့ဟိုအနီမိုင်းရဲ့အနီးစပ်ဆုံးမှာဟိုဒီ36လမ်းမှာဒီယောဂဘုတ်တွေ့တဲ့လူကိုတွေ့ပါတယ်အဲ့တော့ဟိုဘယ်လိုခေါ်မလဲလူတွေကအခုများသောအားဖြင့်ကသူတို့တွေကဒီတော်တော်များများပေါ့လေဟိုအပြင်ထွက်ကြတယ်ပြီးလို့ရှိရင်မဖြစ်မနေထွက်ရမှာမျိုးမထွက်တာမျိုးမဟုတ်ဘဲနဲ့ပေါ့တိတ်အကြောင်းလည်းမရှိကြတဲ့ပုံစံမျိုးပေါ့နော်ဟိုတိတ်ဂိယုမဆိုင်တဲ့ပုံစံမျိုးတွေတွေ့တယ်နောက်တချို့ဆိုမျက်နှာဖုံးမတက်ကြအောင်နော်အဲ့ဒါမျိုးတွေရှိတယ်ဆိုတော့ဒီဒေါက်တာလှမျိုးထွန်းလားမသိမန္တလေးကဒေါက်တာလှမျိုးထွန်းကပြောတာဒီနှာခေါင်းတို့ပါးစပ်တို့ကနေတဆင့်
ဒီယောဂဘိုးကမိမိမှာရှိတဲ့ဒီ COVID-19 အကဲမိမိမှာဒီယောဂဘိုးရှိတယ်ဆိုရင်ဒီ COVID-19 ယောဂမိမိချောင်းဆိုးလိုက်တာပဲဖြစ်မိမိနှာချေလိုက်တာပဲဖြစ်နှာခေါင်းပေါက်ပါဇက်ပေါက်ကနေပြီးတော့ထွက်သွားလို့ရှိရင်ဒီဥစ္စာကဒီအနည်းဆုံး6ပေအကွာလောက်ထိသွားခုန်နိုင်တယ်ပေါ့နော်ခုန်နိုင်တဲ့ခါကျတော့ဒီ virus ကနောက်ပြတ်ကိုသွားဆင်ပြီးကူးတတ်တယ်ပေါ့အဲ့တော့ဒီနှာခေါင်းပေါက်တွေပါဇက်ပေါက်တွေပိတ်လိုက်ခြင်းအပြင်ဒီယောဂဘိုးထွက်နိုင်တဲ့လမ်းကြောင်းကိုကိုကတားဆီးလိုက်တာဖြစ်တယ်ပြီးလို့ရှိရင်ကိုကိုတိုင်းကလည်းနှာခေါင်းဒီဟိုမျက်နှာဖုံးတက်ထားခြင်းအပြင်ဟိုတခြားလူကထွက်လာတဲ့ယောဂပိုးလဲကိုယ့်ရဲ့ကိုယ်ခန္ဓာတွေမဝင်နိုင်ဘူးဆိုပြီးတော့ဒီမျက်နှာဖုံးတက်ဖို့ဟိုမဖြစ်မနေတက်ဖို့သူကညွှန်ကြားထားတာရှိပါတယ်။ဟိုအကျမ်းမာခြင်းတွေလက်တပါဆိုပြီးတော့မိုင်းလိုမြမစကားပုံတွေမှာရှိပါတယ်။ကျမ်းမာစိတ်ချမ်းသာဖို့လိုစိတ်ချမ်းသာဖို့လိုတယ်ကိုယ်ချမ်းသာဖို့လိုတယ်လို့ပြောပါတယ်။ဟိုကိုယ်ခန္ဓာဟိုမချမ်းမာပဲနဲ့ဟိုစိတ်နေရွှေတွေအပုံပေါ်မှာထိုင်နေပြီးတော့ကိုယ်ကျန်းမာရေးမကောင်းလဲဘာမှဒီစိတ်နေရွှေတွေကတန်ဖိုးမရှိပါဘူးအဓိကတော့ကျန်းမာရေးကောင်းဖို့ကတော့အရန်ကိုအရေးကြီးပါတယ်လူတိုင်းမှာကျန်းမာခြင်းတွေလက်တပါဟိုကျန်းမာနေမှချမ်းသာမှာဖြစ်တဲ့အတွက်ကျန်းမာဖို့အရေးကြီးပါတယ်ကျန်းမာရေးကအရန်ကိုအရေးကြီးတယ်လို့မှရတော့ထင်မြင်ပါတယ်